ကျွန်တော်အခွေတိုင်းနေပြင်ပြခဲ့ပုံကတော့အဲဒီသချင်းလေးကတော့ကျွန်တော်အချက်သချင်းဒေသံပေါ့နော်ဒါပေမဲ့ကျွန်တော်ကဒီသချင်းခွေကကျွန်တော်တို့ပိုကောင်းတဲ့အရာတစ်ခုဖြစ်နေပြကြမလို့ကျွန်တော်ကအချက်တစ်ဝက်ကျွန်တော်ရဲ့ပိုကောင်းတဲ့တစ်ဝက်ဆိုပြီးတော့အဲ့လိုထိပ်ပြနေကျွန်တော်ပြီးခဲ့တာပါဒီပေးသားပြောင်းလေးကျွတ်ကျွန်တော်မှရှိလေခွေခွေလို့ရှင်သူအမြဲအလျှော့ပေးတယ်သူချောဆိုတော့သချင်းကကိုအဲ73မျိုးလောက်အဲ73မျိုးပါပါတယ်မျိုးစားတွေကတော့ကျွန်တော် country ပါမယ် pop ပါမယ် slow rock ပါမယ် rock and roll ပါမယ် reggae ပါမယ် pop r&b ပါမယ်တခြားမျိုးစား6မျိုးလောက်ပါပါတယ်တေးကတော့ကျွန်တော် courage ပါမယ် sound line ပါမယ်အဲပြီးတော့ကိုတောင်းပါမယ်မိုးဆက်ငိမ့်ပါမယ်သူစောရန်ရှင်ကျဲသူတငငချင်းပို့ပို့ပါပါမယ်ကျွန်တော်ကိုသူချစ်တယ်my brother have ဆိုတော့မင်းသားကြီးရဲ့ပေါ့နော်အခွေလေးထဲမှာဟို one manager ဆိုတဲ့တခြင်းလေးကိုfeaturing နေနေလဲဆိုပေးထားပါတယ်အဲ့တခြင်းလေးကိုရေးပေးထားပါတယ်ဟုတ်ပါဘူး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 မြန်မာမျိုးစင်တော့ကနေယူတော့နိုင်ငံလုံးဖြတ်ရှင်းမှဖြစ်ပါတယ်ဒီနေ့ဒီခြေလေးပါဒီလိုစားတဲ့ဘက်ကတော့ဒီမှာပဲ조사မှုတွေကတော့တကယ်အများကြီးပါကျွန်တော်ပြင်ဆင်မှုတွေကလည်းဒီခွေထဲမှာအများကြီးပါမျှော်လင့်ထားတာကတော့ကျွန်တော်အကောင်းဆုံး조사ပြီးတော့မှပြည်သက်ကိုကျွန်တော်ကောင်းတဲ့အရာကျွန်တော်ချပြရတဲ့ကြောင့်မလို့ကောင်းတဲ့ feedback လေးရလာမယ်ဆိုတော့ကျွန်တော်ပြောလင့်ပါတယ်ကျွန်တော်လိုရတဲ့အကူအညီတွေတော့တောင်းတယ်ဒီလိုတဲ့ကိုကြီးရှိနေတဲ့ကျွန်တော်တို့တို့ကျွန်တော်မှရှိလာသူစိတ်ကြည့်ပြီးတော့ကျွန်တော်တို့ဒီသူ့တော့သူ့ခွေတို့ခွေလုံးတော့ဘောနားမထောင်သေးပါဘူးဒါပေမဲ့ဘောသူ့ရဲ့ sample လေးနားထောင်ရပါတယ်အဲ့ရမှာ country moves style လေးတခြင်းလေးနဲ့ပါပါတယ်နောက်ပြီးတော့သူ့ရဲ့ title လေးဖြစ်တဲ့ my better half ဆိုတဲ့တခြင်းလေးကအကောင်းပါရဲ့ဘောအခြေအနေသဘောကျပါရဲ့အဲ့နောက်ပြီးတော့သူကတော့သူ့ပုံစံနဲ့သူ့အတန်နဲ့သူ့ပုံစံလေးအစ်စ်ထွက်တယ်ပေါ့နော် style တစ်ခုရှိရဲ့ပေါ့အဲ့အဲ့အတွက်ဘာပြီးပြောဟိုပရိသတ်တွေလည်းသူ့တခြင်းလေးကိုဝယ်ပြီးတော့မှအားပေးပြီးတော့မှနားထောင်ပေးကြပါဝေဖန်ပေးကြပါလို့ပြောချင်ပါရဲ့ပရိသတ်တွေကျွန်တော်ကိုချက်ကင်ပြီးအားပေးကြပါလို့အဲကျွန်တော်ပြောချင်ပါတယ်ကျွန်တော်အကောင်းဆုံးကြိုးစားထားပါတယ်